อามาซารู้ได้เดทเพียนโลใจอีเดทเพียนนี้กูชาใจอีตัวอย่างด้วยเดทเพียนนี้กูอยากดูค่ะจูจูซาซาเล่าเช่นดอซิยังวิทยาทบีเล่าเช่นดอซิด้วยมาชีเดพียนมาเล่าเวนีดอดูมีอะไรชีอีทอดูมีอะไรมีมีอะไรเป็นกังวลดอเดทเพียนนี้กูเป็นยาดีพิเศษกามูเดทเพียนมีมโหสีอีกว่าจีด้วยเดทเพียนนี้ด้วยเป็นอะไรชีอียูเงินยูไม่กงเอาเป็นมีอะไรอีรู้ดูเดียวอภูเส้นเยื่อสีดอนนี้ดีอาชารู้ดูเดียวอภูฉันได้สีดอนนี้พิเศษเลียนเล่พิเศษอีงวยดีอันลอยเนี่ยดอกพิเศษมโหสีกันยังวิริยะไม่ชีเวงวยกูอันลอยเนี่ยมีมโหยาเดทเพียนนี้มาเลยมีมีอะไรก็มุ่งสีกามูอันลอยเนี่ยเดทเพียนเลยมีมันไม่อยู่เต็มไปอาโชกะตะเทพนี้กูตะเทถันมาดายาชิไหนดีหูละกองตะเทกะเบดอนี้มาดาตะเทพไหนดอนี้ผิดดีหูล้วยละกองซ้าเสียไม่ชิดอดูกะตะเทพนี้เปยล้วยอเปมาผิดไหนอันนี้หูล้วยละกองโซจะเลดีโทดูโตดีกะสินสินีลันตะคู่กูนีลันอิหมู่อปอတွင်မစင်ချင်းမစင်စားပဲနီလန်เบดอดูอปอတွင်ดาစင်ချင်းစင်စားပြီးပြောတော့တို့များဖြစ်လေดีတထေးကြီးတယောက်ထံမှရတော့ငွေတစ်ချက်ဒီတထောင်းစားထံမှရတော့ငွေတစ်ချက်နီးအပေပုံချာနာပါဒနီတန်ဖိုးရှင်အတူတူဖြစ်လျာတထေးထံမှရတော့ငွေတစ်ချက်မှာတထေးလက်မှရတော့ငွေဖြစ်၍ပုံမူအဖို့တန်ဒီထုံးစံတရားမရှိချေထိုနီးတူစွာတထေးဤညာကိန်းအောင်ရအောင်နောက်နှင့်သူစင်းရဲ့ဤညာကိန်းအောင်ရအောင်နောက်နှစ်ခုတည်းလဲတထေးဤအောင်နောက်မို့လို့တစ်မျိုးနေတည်စင်းရဲ့သားဤအောင်နောက်မို့လို့တစ်မျိုးဖြစ်ရမည်ဟုတဘာဝဓမ္မတရားကဖန်ဆင်း၍မလာရှိယခုရှမ်းနာနေတော့တထေးတည်ထိုကိုထိုအောင်နောက်ထိုညာနှင့်ပင်ရှင်းနှင့်စင်းရဲ၍ကုန်းကောက်ဆရာမရှိအောင်ဖြစ်သွားသည်ကို၎င်းယခုနှစ်ကုန်းကောက်ဆရာမရှိအောင်စင်းရဲတော်တူသည့်ရှင်းနှစ်တွင်အလွန်ကြွယ်ဝရှမ်းသာတော်တထေးအဖြစ်တို့ရောက်နေသည်ကို၎င်းကျွန်ုပ်တို့တွေ့မြင်ဖူးရာတထေးဤအုံနောက်နှင့်စင်းရဲသားဤအုံနောက်သည်အဘယ်မူ၍ရှားနာအံ့နီဤအချက်တို့ကိုကောက်ရှုရှင်အားဖြင့်တထေးဖြစ်နည်းကိုအဆွေတို့သည်အဘယ်အယက်အဘယ်နေရာအဘယ်ပုဂ္ဂိုလ်ထံမှမဆိုရနိုင်လေသည်စင်စစ်စင်စားကြည့်လျင်တထေးဖြစ်နည်းကိုအဆွေတီဒုတပတ်ဌာမ၎င်းတထေးဌာမ၎င်းသူစင်းရဲဌာမ၎င်းရရှိတည်မဟုတ်တထေးဖြစ်နည်းတီကအဆွေတို့အတိတီကိုစီကိုငါတို့ထံ၌ပင်ရှိပေတီသို့သောအဆွေတို့ထံ၌ရှိသောတထေးဖြစ်နည်းကိုအဆွေတို့တီတတိလိ၍တော်၎င်းမြင်အောင်မရှု၍တော်၎င်းတိအောင်မဆူဆန်းမစင်ရှင်၍တော်၎င်းအဆွေတို့တတိမယမတွေ့မမြင်မတိမရှိရပဲသူတစ်ပါးတထေးဖြစ်နေတီကိုတာကြည်ချုစူးစမ်းရှင်းရှင်းလေးရှိကြလေတီတထေးဖြစ်နေပေါင်းများစွာကိုမြင်မြပင်တိစေမြင်စေတဘောပေါက်စေကမူတထေးဖြစ်အောင်လုံးမတာတထေးဖြစ်ဤတထေးဖြစ်နေများကိုတိလျက်နှင့်တထေးမဖြစ်တော်တူတီတိပြင်းရည်တို့နှင့်ဆရာမထားပဲစင်ချေများနေတော်သူတုံးမြင့်ပြင်းမြင့်တန်တင်၍အရှုပ်အနောင်ခံနေရတော်သူ၄နာမကျမ်းဖြစ်တော်သူ၅ယူသွနေတော်သူတို့ဖြစ်ပေသည်ကျွန်ုပ်တို့သည်တထေးမဟုတ်ရှေတထေးမဟုတ်တဖြင့်ဤစာအုပ်မျိုးကိုမရေးရပြီလောဟုမိဖွယ်ရှိ၏ဤစာအုပ်မျိုးမှာတထေးဖြစ်မတော်၎င်းတထေးမဖြစ်မီတော်၎င်းရေးနိုင်ထုတ်ဝေနိုင်ပေသည်၎င်းပြင်တထေးဟူသည်အပေနီးဟူသောတရုတ်အတိတ်ပဲကိုမတွေးမိသူတွေများစွာရှိလေသည်ဥစ္စာချင်းဝင်ကတိပေါင်း80ကျော်ဝတူကိုကျွန်ုပ်သည်တထေးဟူရုတ်တရက်မခေါ်လိုသေးရှိဥစ္စာချင်းဝင်ကတိ80ကျော်ဝတော်သူမှာကတိပေါင်း100ခန့်အကျွေးတင်၍နေလေထိုသူကိုတထေးဟူထင်မိရှိကအထင်မှားပင်မီတထေးဒီကအကျွေးကင်းတော်သူဖြစ်ရပင်မီအထက်ပါအချက်တို့ကိုဖတ်ရှုမှတ်သာစဉ်းစားဆင်ခြင်ခြင်းအပြင်တထေးဖြစ်နည်းကိုအဆွေတို့သည်မိတို့ထံမှမဆိုရနိုင်သည်တထေးဖြစ်နည်းသည်အဆွေတို့အတီးတီးကိုစီကိုငှထား၌ရှိ၍နေသည်ကိုတိအောင်ဆင်ခြင်တင့်သည်ကျွန်ုပ်သည်တထေးမဟုတ်တော်လဲတထေးဖြစ်နည်းတွင်ကိုရှားကြံ၍ထုတ်ဝေဖြန့်ချိခြင်းအပြင်တထေးဖြစ်ကြံနေလုံနေသည်ကိုတိအပ်စွာသည်
ซีกองตะแลนีกองตะแลอาฉิงกองตะมะนิจุยกองลินตะแลจะกองลินตะคงหูรอสกาโตติอาฉิงนีรอสกาญามะหอกกอตะแกกองลินตะคู่ติตะฉิงติตะแลติตะชะตีเนี่ยปิตะเทียผิดไหนติโกติอัสวาอิอีตะโบเตียโกอาสินะลงด้วยกาตะเทียผิดเยโกอาสินเชชุเลชีกုံรออาสวยโตติအဆွေတို့ဤအချိန်ကလေးတစ်ချိန်အကြံကလေးတစ်ချက်ကိုလက်မလွတ်ရလေအောင်တတိကြီးစွာဖြင့်လုံလားပြု၍အကြံထုတ်ကာလှုပ်ဆောင်အပ်ပေသည်။ဂျန်တတ်တော်တတဝါလူဒီဂျန်တတ်တော်တတဝါဖြစ်ဤဂျန်တတ်တော်ညံလူမာရှိ၍လူဒီတရိษံထက်အထက်တန်းကျနေဤဂျန်တတ်တော်ညံလူမာရှိသည်ဖြင့်လူဒီနှိပ်ပိုင်ရအောင်အာထုံးနိုင်သောအခွင့်အလမ်းကိုရ၏ကြံတတ်သောကြောင့်လှုပ်တတ်၏လှုပ်တတ်သောကြောင့်ဖြစ်မြောက်၏ထိုကြောင့်လူကြံလျင်ဖြစ်၏အဆွေညာဤတကူထိုတို့ကြံတတ်သောညာကြောင့်ဖြစ်နိုင်လျင်ကြံတတ်သောညာကိုရသောအဆွေသည်အပေကြောင့်မကြံတနည်းအဆွေဤကြံတတ်သောညာသည်အပေမြတကူကြီးမားသည်ကိုအဆွေကိုယ်တိုင်သိသိ၏အဆွေဤကြံတတ်သောညာသည်အဆုံးစွန်သောဘဝတို့ရောက်အောင်၎င်းထိုတို့ရောက်ပြီးနောက်နိဗ္ဗာန်ကိုရောက်အောင်၎င်းကြံဆောင်ခြင်းငါပင်စွမ်းနိုင်၏ထိုတို့သောတကူအစွမ်းဖြင့်ပြည့်စုံသောအဆွေဤညာကိုအဆွေသည်အသက်ရှင်နေစဉ်အစွမ်းကုန်အသုံးပြုသင့်၏ညစွာကုန်သောလူတို့သည်မိမိဤပင်ကိုညာကိုအစွမ်းကုန်မသုံးလိုက်ရဘဲအသက်အတိုင်းနေ၍တေရှင်းသို့ရောက်ကြရချာ၏ထိုသူတို့အဖို့၎င်းတို့၏ကျွမ်းကြံသောဉာဏ်သည်အရှင်းနည်းဖြစ်သွား၏။နှမျောเสียကောင်းပြီစွာ။အရှင်းနည်းသောကိုယ်ပိုင်ဉာဏ်ညစွာကုန်သောစာရေးစာချီတို့သည်နေ့စဉ်လုံမြင်အလုတ်ကိုသာစရုပ်တစ်ဖွဲ့လုတ်ကန်၍နေကြရသဖြင့်နေ့စဉ်စားတောက်သုံးဆွဲရန်ဝမ်းစာအတွက်ကရကြလေ၏။သို့တော်ကိုယ်ပိုင်ဉာဏ်ကိုမူကားမိမိအဖို့အသုံးဝင်အောင်အစွမ်းထုတ်ကာအသုံးချရန်အခွင့်အလမ်းမရကြသဖြင့်ထိုသူများ၏အစွမ်းတတ္တိနှင့်ပြည့်စုံသောကိုယ်ပိုင်ဉာဏ်သည်လည်းအလဟတာဖြစ်၍နေ၏အဆွေဤအခြေအနေလူသည်ဖြစ်ရာဘဝမှနေ၍ကြံရ၏ဖြစ်ရာဘဝသည်ဖြစ်ရာအခြေအနေကိုဆိုလို၏အဆွေဤဖြစ်ရာအခြေအနေသည်ယခုစာဖတ်နေစဉ်အဆွေရောက်နေသောအခြေအနေပင်ဖြစ်ရာယခုရောက်နေသောအခြေအနေမှအဆွေကြံချင်းသည်ဖြစ်ရာအခြေအနေမှနေ၍ကြံချင်းပင်ဖြစ်၏အဆွေဤဖြစ်ရာအခြေအနေသည်ကောင်းသောအခြေအနေမြင့်သောအခြေအနေဖြစ်လျင်လည်းဖြစ်ပင်မီတုတ်တိမဟုတ်ဆိုးသောအခြေအနေနှိမ့်သောအခြေအနေတော်လည်းဖြစ်ပင်မီတို့ရာတွင်ဤလောက၌မိသူများအကောင်းဆုံးသောအခြေအနေကိုမရသေးရှိလောကတွင်အကောင်းဆုံးသောအခြေအနေဒီကသုံးလို့ထွတ်ထားတပ်ပင်ညွမျက်စွာဖျားတို့ရအပ်သောအဆုံးစွန်သောအခြေအနေမျိုးအန္တဝောကင်းပြီးသောပုဂ္ဂိုလ်တို့ရအပ်သောအခြေအနေမျိုးပင်သည်ကောင်းသောအခြေအနေကလေးကိုရနေသောအဆွေသည်တာ၍ကောင်းသောအခြေအနေကိုရအောင်ကြံရပေမည်ဆိုးသောအခြေအနေကိုရနေသောအဆွေမှာကောင်းသောအခြေအနေကိုရအောင်ကြံရပေမည်သောမတာအဆွေတို့တည်တိုးတက်သောအရှင်ဤကိုရနိုင်ပေမိညာအကြံအလုတ်ညာချီသောကြောင့်ကြံတတ်ဤကြံတတ်သောကြောင့်လှုပ်တတ်ဤလှုပ်တတ်သောကြောင့်ဖြစ်တတ်ဤဖြစ်တတ်သောကြောင့်ပြတ်တတ်ဤပြတ်တတ်သောကြောင့်ပြင်တတ်ဤညာချီသောကြောင့်ပြတ်တတ်သောတဘောကိုတင်ကြိုတိမြင်ဤတင်ကြိုတိမြင်တတ်သောကြောင့်မပြတ်အောင်ကာကွယ်နိုင်ဤဤတို့လျင်လူနိညာသည်ဖြစ်ခြင်းနှင့်ပြတ်ခြင်းကိုဖန်တီး၍နေလေသည်ညာကိုအသုံးမချရ၍မကြံတတ်မကြံတတ်သောကြောင့်အဖို့တန်လာတော်မိမိဤပင်ကိုညာဤအစွမ်းအာနိတင်ကိုမခံစားရလျင်အဆွေသည်နေ့စဉ်ရှုံး၍နေတော်လူပင်ဖြစ်၏အဆွေသည်ရှုံး၍နေတော်လူမဖြစ်သင့်ညံ့၍နေတော်လူသာဖြစ်သင့်၏ထိုတို့မြတ်၍နေမတာအဆွေတီအရှိအနေမြင့်၍လာမည်ဖြစ်ရာမြတ်အောင်အဆွေတီအပေပုံစူးစားမိနီအဆွေဤအချိန်သုံးမျိုးဝန်းစာအတွက်ညံကိုသုံးရသည်မသုံးရသည်အပထား၍မိမိပင်ကိုညံဤအစွမ်းတတ္တိကိုအရှင်းနည်းမဖြစ်စေအပ်ပေ၎င်းကိုမွေးမြူရပေမည်လူမှာတစ်ဝန်းစာအတွက်လှုပ်ရသောအချိန်နှင့်အချိန်နှင့်သုံးပိုနေသောအချိန်ဟူ၍အချိန်သုံးမျိုးရှိရာလူတိုင်းသည်မိမိ၏ပိုနေသောအချိန်ကိုတည်တင်း၏တတိပြုတင်း၏အချိန်ပိုဤတတိလ
ูเดียวอีญานซอนตัตติอาดีโทโปนิดออะเชิงတွင်โทตูอีลุบုံကိုจิชินอาภิญอเปญญะจีบวาแลชิติကိုคั่นมั่นไนอีลุงเหตะอู้ကို၎င်းอีโปนิดออะเชิงတွင်ลุกไก่ดออะลุบကိုထောက်ချင်းချင်းအဖြစ်ထိုသူငယ်သည်နောင်ကျင်းပြင်းလာသောအခါအပေကဲ့သို့သောလူမျိုးဖြစ်ပြီးကြီးပွားထွန်းကားလာမည်ကိုခန့်မှန်းနိုင်ပေသည်ထူးချွန်သောသူထူးချွန်သောသူသည်လူအများနှင့်တန်းတူမဟုတ်ချေထိုသူသည်လူအများထက်ထူးချွန်သောကြောင့်လူအများထက်အတန်းမြင့်၍နေနိုင်လေသည်ထူးချွန်ရေးမှတနည်းတည်းမဟုတ်ချေသူနင်းနင်းသူသူအဖြစ်နင်းသူသူအလုပ်ဖြင့်သူဆိုတလို့ဆံရဆံရတွင်ထူးချွန်လေသည်ထိုသူတို့သည်သူလိုကိုလိုလူစုလူဝေးထဲ၌အများနှင့်တတန်းတည်းမရှိချေအများဤအစဉ်အတန်းထက်မြင့်၍နေလေသည်ရှေးဆောင်တို့နှင့်နောက်လိုက်သူလူမှာအမျိုးအစားနှမျိုးရှိ၏၎င်းတို့ကရှေးဆောင်နှင့်နောက်လိုက်၏ရှေးဆောင်ဒီလောက်တူနောက်လိုက်မှာလောက်သမ ्या ကိုကြည့်ရမြင်ရသူဖြစ်၏ရှေးဆောင်ဒီတီထွင်တူနောက်လိုက်မှာတီထွင်ထားသမ ्या ကိုကြည့်ရှုအံ့ဩရှင်းမွန်းသူဖြစ်၏ထိုသူနှူးအနဲ့မိသူဒီထူးချွန်သူနီတယောက်တဲတော်လူအက်ဒီဆင်ဒီလက်စစ်တပ်ကိုလူအများအသုံးပြုနိုင်အောင်ရှားဝေးတီထွင်ခဲ့သူဖြစ်၏ဤကဘာတွင်လက်စစ်တပ်ပဆိုင်ရာ၌အက်ဒီဆင်၂ယောက်မရှိချေအက်ဒီဆင်၁ယောက်တည်းသာရှိ၏ထိုသူတည်တွင်ခဲ့သည်မတော်လက်စစ်တပ်နှင့်ဆိုင်သည်မတို့ကိုလူအများလိုက်၍လှုပ်ကြရ၏အသုံးပြုကြရ၏ဤနေရာ၌အက်ဒီဆင်မှဥဆောင်ဂျန်လူများမှကနောက်လိုက်ဖြည့်ကြရ၏မိမိဝါဒနာနှင့်မိမိဝန်ဆာအလုပ်လူတိုင်းမှဝန်ဆာချရေးအတွက်အလုပ်လုပ်ရန်အချိန်ကိုအသုံးပြုရ၏အယံအရှင်ကိုအသုံးပြုရ၏ကြံအရှင်မှာအာလတ်တော်အရှင်ပို့ဖြစ်၏ဝန်စာချရေးအလုတ်ဒီအဆွေအဖို့ဝါဒနာအပါဆုံးသောအလုတ်ဟုတတိရှမဆိုနိုင်ရှိတပ်ပုံဝါဒနာပါတော်သူသည်ဆေးဆရာဖြစ်ခြင်းဖြစ်၍နေပြီးသက္ကရိယာဝါဒနာပါတော်သူသည်ကြောင်းဆရာဖြစ်လို့ဖြစ်နေပေမည်လောကတတ်ပညာကိုဝါဒနာပါတော်သူသည်ပွဲစားဖြစ်လို့ဖြစ်၍နေပေမည်ဤနည်းဖြင့်ပင်ကိုဝါဒနာနှင့်အသက်မွေးဝမ်းကြောင်းအလုတ်ကိုမတူသောလူအများကိုတွေ့ရဖူးလေသည်ထိုကဲ့သို့ဝန်စာအလုံးနှင့်ဝါဒနာတစ်မျိုးစီဖြစ်၍နေရာလူတယောက်သည်ဝန်စာအလုံးအတွက်အသုံးပြုရသောအချိန်ကုန်လွန်ပြီးနောက်ပိုသောအချိန်တွင်မိမိဝါဒနာပါသောကိစ္စကိုအာထုတ်ခြင်းမရှိရှည်လျင်ထိုသူသည်အပင်မှလင်းထူးချွန်သောလူတယောက်ဖြစ်နိုင်မည်နီမတန်မတင်ခဲ့ရသူမထိုးမရွံပဲအသက်အတိုင်းနေ၍တည်ဆုံးသွားသောသူသည်လူသွင်မှတ်တမ်းတင်၍မထားခဲ့ရသောသူဖြစ်၏လူပေါ်မှာလူစော်လှုပ်သူမန်တရွေ့မှာမှတ်တမ်းတည်လူတွင်ကြံရည်၏မှတ်တမ်းမကြံရည်သောသူသည်အညာတရလူမြတာဖြစ်၏လူတိုင်းသည်အညာတရလူမဖြစ်လို့ရှိလူစော်တာဖြစ်လို့မြဲဓမ္မတာဖြစ်၏လူစော်ဖြစ်စေနိုင်သောအရှိန်အလာတော်အရှင်ဘုဒ္ဓီအဆွေအားလူစော်ဖြစ်စေနိုင်၏ထိုအရှင်ကိုအဆွေတတိပြုတင်၏အလာတော်အရှင်ဟုသည်များကိုပွဲကြီးရာတွင်သာအတုံးပြုတော်သူသည်လှုပ်တို့မဖြစ်နိုင်ဥဆောင်မဖြစ်နိုင်လူစော်မဖြစ်နိုင်ရှေထိုသူတီကကြည်တို့နောက်လိုက်အစဉ်အတန်းနှင့်ပင်အသက်ဤအဆုံးတို့ရောက်မိသူဖြစ်၏ကိုအလုံးနှင့်စိတ်အလုံးလူမှာကိုနှင့်စိတ်နှမျိုးရှိသည့်အနက်ကိုယ်အလုတ်တော်၎င်းလုံးရမည်စိတ်အလုတ်တော်၎င်းလုံးရမည်တုတ်တိမဟုတ်ကိုရောစိတ်ပါတော်၎င်းအလုတ်လုံးရပေမည်ကိုရောစိတ်ပါအလုံးလုံးရနာတော်အရှင်ဒီအဲ့၍ပျော်နေတော်အရှင်ဖြစ်၏အာလတ်တော်အရှင်ဘုဒ္ဓီကိုရောစိတ်ပါအလုံးရနာတော်အရှင်မဟုတ်ရှေ၎င်းအရှင်ဒီအလုံးလုံး၍အကောင်းဆုံးတော်အရှင်ဖြစ်၏အဘယ်အလုံးမျိုးနီး၎င်းအရှိန်မှာဝါဒနာအပါဆုံးသောထိုးချွင်ရေးအလုတ်ဖြစ်၏အလုတ်ရက်စဲနေသောစိတ်အိပ်ပျော်နေသောအရှိန်မဟုတ်ဘဲလည်းအလုတ်ရက်စဲနေသောစိတ်သည်အရှင်းနေသောစိတ်ဖြစ်၏ထိုစိတ်မျိုးနှင့်နိုးနေသောလူပေါင်းများစွာမှမိမိ၏အဖို့အတန်ဆုံးသောအရှိန်ကလေးများကိုအလဟဒဖြုံးတီးပြစ်နေသောလူများဖြစ်သည်ဟုဆိုရရှိမည်တိုင်းပြည်တပြည်မှာထိုကဲ့သို့သောလူမျိုးဥယျာဉ်များ၍နေသည်မကာလပတ်လုံးထိုတိုင်းပြည်ရှိလူမျိုးသည်မိတိနီနီမြကြီးပွားတိုးတက်မီမဟုတ်ရှေအဆွေဤအုံနောက်လူမှာအုံနောက်နှမျိုးရှိ၏
ลกองโลมาโอนาวเชบายนีนาวปายหูยเป็นสูจาบาสูโอนาวอีเชบายนีอาจารย์โทยาดอปายพี่อีอาลาดอเชงโบดวินโทดูดีตะซงเดียมยะด้วยดอจันซีเชมะปิ่วลินโทโอนาวเชบายมาอัลกะตะตะอาลาย่วยนีอีเนี่ยสิ่งนี้ได้ตัวลานีไทยชับยกซาต้องเชนยงคันเทนไนโลกเมียโลกโลกไก่ยาชินโตดีสุขแค่ดอองนาวเชไปนี่โลกไก่เสียมลูชีแล้วเขาโนมาโลกผ่านยาตะเพียงอาจารย์อเล็บเชปีองนาวอินยังกูมาตรงเบนี่เพียงยาวยืนเลยดีโทโดโลกไก่นันเชมาองนาวเทนไนชีดอทำยาดอนยันส่วนตัดดีเจ้ามโหชีแล้วเขาอีไม่ใช่ยาเนี่ยดับเชไปดีမညာနင်းတကယ်ညာထိုကဲ့သို့မညာများနင်းလောက်ကံရတော့အလုံးများကိုတကယ်ညာထုတ်၍လောက်ကံရတည်ဟုအထင်မှားလင်တကယ်ညာစွမ်းထုတ်ရန်အသုံးဝင်တော့အဆွေဤအုံနောက်ရှိပိုင်းဒီအလုံးမလုံးပဲပိတ်ထားတော့အလုံးယုံကဲ့သို့အရှင်းနီးတာဖြစ်မည်ဖြစ်ရာဤတွင်လူဖြစ်တော့ဘဝ၌အဆွေဒီအဆွေဤအခွင့်ကောင်းအရေးကောင်းကိုအသုံးပြုရာရောက်ပါမည်လောထိုအုံနောက်ဤရှိပိုင်းအဆွေဤညံထုတ်ရအချက်လက်ဒီကအဆွေဤအာလတ်တော်အရှင်ဘုတွင်ကောင်းစွာတုံးချရမိတကယ်ကောင်းမွန်တော်ဆက်ဒီထိုဆက်ကိုအရှင်ဘုတွင်အဆွေအတုံးချတတ်လင်အဆွေဒီထိုးချွန်တော်လူတို့မှုရှားဖြစ်နိုင်ပေမည်ကျွန်ုပ်ဤဝမ်းစာချခဲ့တော်အရှင်ဤစာရေးတော်ကျွန်ုပ်ဒီကြောင်းစရာအလုပ်ကို၈နှစ်တိုင်တိုင်လုပ်ခဲ့ဤနက်၁၀နာရီမှညနေ၄နာရီအထိကလေးတငယ်များကိုစာတင်ခန်းထဲ၌စာတင်ကြားပြတတ်ရရာကျောင်းဆရာဖြစ်စဉ်ကကျွန်ုပ်ဤဝန်စာအတွဲအလုတ်အချိန်မှာနနက်10နာရီမှညနေ4နာရီအထိကြားတွင်အနားယူသောအချိန်တနာရီကိုပယ်၍နေ့စဉ်5နာရီတာအလုတ်လုပ်ရ၏ကျွန်ုပ်ဤအချိန်များကိုအောက်ပါအတိုင်းပိုင်းခြားအတုံးပြုခဲ့၏ကျွန်ုပ်ဤအချိန်စရင်1နနက်10နာရီမှညနေ4နာရီဝမ်းစာအတွက်ကျောင်းမှာအလုပ်လုပ်ရတော့အချိန်နှစ်ညနေ4နာရီမှညနေ6နာရီကျန်းမာရေးအတွက်ကစားတော့အချိန်3ညနေ6နာရီမှ9နာရီရေရှိုးထမင်းဟင်းစားတော့တော့အချိန်4ည9နာရီမှ10နာရီကျွန်ုပ်ဝါဒနာပါတော့အလုပ်ကိုလုပ်ကံရအချိန်5ည10နာရီမှနနက်6နာရီအိချိန်6နနက်6နာရီမှနနက်10နာရီကျွန်ုပ်ဝါဒနာပါတော့အလုပ်ကိုလုပ်ရန်အချိန်9ကျောင်းအားတော်ဥပုံနေနေတနင်းကနွေနေ့ကျွန်ုပ်ဝါဒနာပါတော့အလုပ်ကိုလုပ်ရန်အချိန်အထက်ပါစရင်အရကျွန်ုပ်ဤအားလတ်တော်အချိန်ပုံများမှာည9နာရီမှ10နာရီအထိ3နာရီနဲ့နနက်6နာရီမှ10နာရီအထိ4နာရီပေါင်း9နာရီဖြစ်၏တနေ့တနေ့လျင်ကျွန်ုပ်ဝါဒနာပါတော့အလုတ်ကိုလုပ်ရန်အချိန်ပိုနိုင်ပေါင်း9နာရီနှင့်ရက်တတပတ်လျင်ဥပုံနှင့်တနေ့လုံးနှင့်တနင်္ဂနွေနှင့်တနေ့လုံးရသေး၏ဝါဒနာကြောင့်စီပူခဲ့ခြင်းထိုအားလတ်တော့အချိန်ပိုတွင်ကျွန်ုပ်သည်ကျွန်ုပ်ဝါဒနာအလျောက်တစ်တင်းစာဂျာနယ်မဂ္ဂဇင်းတို့နှင့်ဆိုင်သောစာအုပ်စာတမ်းများကိုဖတ်၏နှင့်ဆောင်းပါးရေး၏3တည်နှင်းဆိုင်သောတပ်ပုံများရိုက်ကူရှင်ပြု၏၄တည်နှင်းစာတိုက်များသို့သွား၍ကူညီ၏တည်နှင်းစာတိုက်များတွင်ပါတာပြန်သောအလုတ်ကိုဝင်ရောက်ကူညီလုပ်ကင်၏ဤနည်းဖြင့်ထိုပို့သောအရှိန်များကိုကျွန်ုပ်အတုံးပြုခဲ့၏ပြည့်ရပြုသောမိတ်ဆွေတနေ့တနေ့ညနေ၄နာရီကျောင်းမှအပြန်တွင်မိတ်ဆွေတဦးနှင့်စကားစမိပြောရင်း၆လာရလမ်းတွင်စကားအလင်းတင့်လာသည့်နှင့်ကျွန်ုပ်ကအဆွေမကြမီလူအများအေးဆိုင်လောက်သောမဂ္ဂဇင်းတစ်စောင်ကိုကျွန်ုပ်ကိုယ်တိုင်ရေးသားထုတ်ဝေမိဟုပြောမိရာထိုမိတ်ဆွေကဟဲဟဲပပရေမောပြီးကျွန်ုပ်အားအထင်ကြီးလားရှိသည်ဟုပြောဆိုခြင်းခံခဲ့ရ၏ဝါဒနာသည်အလုတ်ဖြစ်လာ၏ထိုမိတ်ဆွေသည်ကျွန်ုပ်အားထိုကဲ့သို့အထင်တေးကရေမောခဲ့ပြီးနောက်မကြာမီပင်ဆယ်တန်းမဂ္ဂဇင်းတစ်စောင်ပေါ်ထွက်လာလေ၏စိတ်မှနေ့စဉ်တည်င်းစာဖြစ်အောင်လှုပ်ရန်သာအစဉ်အားခဲလျက်ရှိတော်ကြောင့်ကျောင်းဆရာအဖြစ်နှင့်နေရသည့်ရှင်းနှစ်အချိန်ကာလပတ်လုံးထိုဝါဒနာအလျောက်ပိုတမျှသောအချိန်ကိုထ
พูนียาตัวนั้นต้องใช้เวลาแค่ยาน่าสงสัยนี่เส้นเดินจากสองพิลายาไปอีเช่นบุกต้องแค่โดจังทุกแก่ดูพิลูดอกไก่ซาพิลายาดีมาอ้างอ้อเสียมโหไปลูได้ลูไหนดอกลูพิอีจะนกกาบัวมืออสวรรค์กองโดจังมโหไปจะนกอีเช่นบุตีหูดอมิงกูจะนกอีวาดนาตีหูดอเซนิวิริยาตีหูดอจะนกกูได้สิมันเลดพิ้งทัวเชิงโปดีหูดอมเมียนดีจะโนอาลูยาคยีโตโปสองเชียมยาดาพิโตตดีลูเดียวอีเชิงโปพยามยาอาพิ้งลูเดียวดีตะเนเลียนเชนนายวันสาด้วยอโลโลอีเชนนายเออีเชนนายมาปูยเนอีทัวปูยเนดอเชิงด้วยสาพัชเชนกูเล่จะมาเยกูไล่สาเชนเปียวเวตเป็นตัวลาเชนพิวอีอาบานตัวดีลูดอูเดียวอีปูนิดอเชิงกูอาจารย์อาพิมพ์ยาสุเชิงพิยาอาสุยมาอาเปียมยาเชิงโบดีกูอาสุยกูได้เซียนเชียนไนอีก้าสยเดียวอีเชิงสยเอ็นเด็กนั่นแน่เซียนไนมาญาณีลีไนอีงาไนอีอาโลขวัญไนอาโลโลเชิงอาละเชิงตะไนอีนี่ญาณีลีไนมาญาเซียนไนอีชาวไนอีอาละดอเชิงกูตรงญาเซนายีมานันแน่ชาวนายีชินายีเอ้ยเฉยลีนันแน่ชาวนายีมานันแน่เซนายีลีนายีอาลัดดอเฉยปูปาว24นายีอโลก5นายีเอ้ยชินายีอปู17นายีคะอโลกจันลุดอดูดูอุอิเฉยซะเยติ นันแน่ชินายีมา12นายีลีนายีอโลกเฉยนิเน่สนนายีมาตนายีตนายีอาละเชิงตงนี่ตนายีมาญาณี5นายี4นายีอโลเชิง4ญาณี6นายีมาญา9นายี4นายีอเชิงปู5ญา9นายีมานันแน่5นายี7นายีเอ้ยเชิง6นันแน่5นายีมานันแน่7นายี3นายีอเชิงปูปาว24นายีอโล7นายีเอ้ย7นายีอโป7นายีอัฐบะอเชิงเสียยะสยีมาอาลัดดออเชิงปูตะเนลิน17นายียะ่ยอโลจันตมะตะอูมา7นายียะลีติ၎င်းတို့ရတော့အရှင်ဘု၎င်းနှစ်ဦးစလုံးမှာရေချိုးရန်ထမင်းစားရန်ကိုလက်ကျမ်းမာရေးကိုလေ့ကျင့်ရန်ဖျားချိခိုးရန်အစားရှိသည့်ဖြင့်အသုံးပြုရတော့အရှင်စုစုပေါင်းပေါင်းလိုက်ရင်၄နာရီထက်မပိုတင့်ရှိထိုကိစ္စများအတွက်အသုံးပြုရတော့အရှင်၄နာရီကိုနှုတ်တော့စရေးမှာနောက်ဆုံးအရှင်ဘု9နာရီရ၍အလုတ်ကျန်းဓမ္မမှာအရှင်ဘု၄နာရီရလေသည်อเปปงอะต้องชะနိုင်ตะนีอะเชิงโบ9นาทีอะต้วยไนลูเดียวดีสาญัตนา400ชื่อดอมิมิวาทนาบาดีโรงงานเนี่ยสะสายดีสาอုပ်ตะอုပ်ကိုอะซะอะซงปีซีอองไผชุมัตตาနိုင်เปดีနောက်ตะนี่တွင်ยะดออะเชิงโบ9นาทีอะต้วยมาโทสาอုပ်บามิมินิตะดอโรงงานကိုนั่นเนซวาจันซีနိုင်เลดีตติยานี่อะเชิงโบ9นาทีတွင်โลอัตตอปิสิกริยาများကိုရှားဖွေစုဆောင်းနိုင်လေသည်စတုထာနှင့်အချိန်ဘို9နာရီတွင်ထိုပိစိကရိယာများနှင့်မိမိဝါဒနာပါတော်လုပ်ငန်းကိုအစပြု၍စံတပ်ပြုလုပ်နိုင်လေသည်ထိုတို့ဉာဏ်စီလောက်ကင်မှုအောင်မြင်ရသည်ထိုသူအားစည်ရေးအဖြစ်မှတထည်အဖြစ်သို့ချက်ချင်းရောက်အောင်တွန်းတင်နိုင်မည်ကိုမောရှားတည်မြင်၍လာပေမည်ထိုတို့လင်အရှင်ဘုဤတန်ဖိုးဒီအလွန်ထိုက်တန်လာစွာဤအဆွေဒီဤစာကိုဖတ်ယုံမြတာမဟုတ်ပဲအဆွေဤအရှင်ဘုကိုအဆွေကိုတိုင်အသုံးချကြည့်လင်ထိုအရှင်ဘုဤအရတာကိုအဆွေကောင်းစွာတိပိလက်တန်းအရှင်ဘုကိုအသုံးပြုတော်စရေကြီးဂုံတိုက်ကြီးတတိုင်း၌စရေကြီးလုံးနေတော်မိတ်ဆွေတို့ဦးနှင့်ကျွန်ုပ်ဒီတနေ့တနေ့တွေ့ဆုံမိရာ၎င်းက၎င်းမှာနှုတ်စီလုပ်ငန်းကိုအထားမြောက်နေပြီဖြစ်ကြောင်းမကြမီအမြောက်အများလောက်ကင်ပြီးကြော်ညာ၍ရောင်းချတော့မည်ဖြစ်ကြောင်းနှင့်ပြောပြရာကျွန်ုပ်မှာထိုစည်ရေးကြီးပြောပြစဉ်ပင်အချိန်ပိုဤအကြောင်းကိုရုတ်တရက်သတိရမိ၏ခံစားရရှိပြီးထိုစည်ရေးကြီးသည်ရန်ကုန်မြို့တွင်ထင်ရှားသောဂုံတိုက်ကြီး၌ကြော်ညာတက်ဆိုင်ရာစည်ရေးကြီးအဖြစ်လောက်ကင်လျက်ရှိ၏
၎င်းမှာ၎င်း၏ပူတော့အရှင်များတွင်ဝရဏပါတော်နှုတ်စီလုပ်ငန်းကိုယနေ့ပေါင်းအတော်ကြာစွာပြင်လေးလာရှာဖွေအာထုံးလုပ်ကိုင်းနေကြောင်းတရား၏နောက်ဆုံး၌အောင်မြင်အထားမြောက်လေသည်ထိုတူမှာအချိန်ပိုဤအကျိုးကျေးဇူးတရားအချိန်ပိုဤအစွမ်းတတိအချိန်ပိုဤတန်ဖိုးတို့ကိုခံစားရရှိပြီးထိုစရေးကြီးအဖို့တထေးအမိခံဖို့ရာဝါလုပ်ငန်းရှင်အမိကိုခံယူဖို့ရာမှာငွေရင်းတာလိုပေတော့သည်အချိန်ပိုကိုတကယ်အတုံးချတတ်သောကြောင့်ထိုကြောင့်ညာဆိုင်ရာစရေးကြီးမှာနှုတ်စီတထေးဘဝတို့ရောက်နိုင်သောအရေးရှင်းကိုရရွေ့နေလေသည်ဤကကိုတွေ့သည်အလုံးစဝင်ရတော့တုန်ငယ်ကျောင်းမှထွက်လာတော့တုန်ငယ်သည်ဝန်းစာအတွက်အလုံးခွင်တို့ဝင်ရရှိတော့မီထို့တော့အလုံးခွင်တို့ဝင်ရတော့အခါအလုံးကိုမရွေးအပ်ရှိညစွာကုန်တော့တုန်ငယ်တို့သည်မိမိဝါဒနာပါတော့အလုံးနှင့်တက်ဆိုင်ကြုံတွေ့ရှင်းချင်းကမတတ်နိုင်ရှိကိုတွေ့လက်တွေ့များမိမိပထမဝင်ရောက်လောက်ကင်တော့အလုံးဒုတိယအလုံးတတိယအလုတ်တို့ပင်ရောက်စေကမူအလုတ်ကိုမရွေးအပ်ရှေထိုအချိန်၌ထိုတူငယ်မှာအလုတ်တဘောကိုတိလာ၏ကိုတွေ့လက်တွေ့အလုတ်ကိုလှုပ်ဖူးတော့အခြင်းဖြစ်လာ၏ထိုလက်တွေ့ကိုတွေ့အလေးအခြင်းသည်၎င်းအားစန်းတတ်တော်စာမေးပွဲနှင့်သာတူတော့၏အပေပုံဖြစ်လာမည်သည်အသက်30အရွယ်တို့ရောက်လျင်ကထိုတူငယ်သည်ကိုစန်းထုံနိုင်တော်တူတော်၎င်းဖြစ်လာရမည်တို့ဒီမဟုတ်ဆဲရုပ်လိုခိုင်းမှလုံးတတ်တော်သူတို့၎င်းဖြစ်လာရပေမည်ကိုစန်းထုံနိုင်မိသူငယ်သည်ဤအခန်းတွင်ဖော်ပြခဲ့သောအာလတ်တော်အရှင်ပုံများကိုအသုံးချနေသောသူငယ်တို့မုန်ရှာဖြစ်လက်ရှိသည့်ကိုတွေ့ရပေလိမ့်မည်ဝရဏဩကလီတယောက်လုံးပေါ်1930ပြည့်နှစ်ကျောင်းထွက်လာသောအသက်16နှစ်အရွယ်ရှိသူငယ်တို့သည်ကွန်မြူနီတခု၌အလုတ်ခန်းတွင်ခိုင်းစီသောသူငယ်အဖြစ်ဖြင့်ဝင်ရောက်လုပ်ကင်လေသည်ထိုသူငယ်မှာညင်တက်တာရစွာနေတတ်သောအလေးရှိ၏အခြားသူငယ်များနှင့်အနီးအထိုင်ရှိမတူရှိ၎င်းမှာအလုတ်ခန်းထဲ၌အလုံးနှင်းဆိုင်သည်များကိုတင်ကြားလိုသောဝါဒနာရှိ၏လေလာမှတ်သားရှိထိုသူငယ်သည်အလုတ်ခန်းအစီအခံလုံးနှင်းဖြင့်၎င်းလုပ်ကင်လက်ရှိသောကုမ္ပဏီဤလုပ်ငန်းများကိုတစားစားတဖြည်းဖြည်းလေ့လာမှတ်တာလျက်ရှိလေ၏၎င်းလုပ်ကင်သောကုမ္ပဏီမှလုပ်ငန်းလုပ်သောစက်ယုံနှင့်အလုံယုံခန်းဟူ၍ရှိရာစက်ယုံတွင်သောအလုံယုံခန်းတွင်ခိုင်းစေသောသူငယ်များဝင်ခွင့်မရရှိထိုလူငယ်သည်အလုံအားလတ်သောဤတွင်ထိုစက်ယုံတွင်သောဝင်ခွင့်ရအောင်ခွင့်တောင်း၍ဝင်ရောက်ပြီးစက်ယုံတွင်လုပ်ကိုင်နေသည့်လုပ်ငန်းများကိုကြည့်ချုပ်မှတ်တာလေးရှိ၏တိုတက်လာခြင်းထိုသူငယ်သည်ရင်းတို့လင်ထိုကုမ္ပဏီ၏လုပ်ငန်းဟူတွေ့၍သောကို၎င်း၏အချိန်ပို၌ကြည့်ချုပ်မှတ်တာလေးလာလျက်ရှိရာ15နှစ်အရွယ်မလွန်မီခင်၎င်းအားကုမ္ပဏီလူကြီးများကဂရုစိုက်လာရပေ၏မကြမီပြီအလုတ်ခန်းအစီခန်းသူငယ်ဘဝမှထိုင်တွဲသောဆရေးကလေးဘဝတို့ရောက်ရလေ၏ထိုသူငယ်အသက်16နှစ်အရွယ်တို့ရောက်သောအခါအလုံးနှင့်ဆိုင်သောစာအုပ်များမဂ္ဂဇင်းများကိုဝယ်ယူဖတ်ရှုလေ့လာမှတ်သား၏ထိုအခါ၎င်း၏အဖော်များကပြောင်းလဲကြ၏စိတ်ဝင်စားသောအချက်3ချက်၎င်းမှာစိတ်ဝင်စားလျက်ရှိသောအချက်3ချက်ရှိ၏၎င်းတို့က၁၎င်း၏အလုတ်၂၎င်း၏ကုမ္ပဏီ၃၎င်း၏နောက်ရေးတို့ဖြစ်သည်၎င်း၃ချက်ကိုစိတ်ဝင်စားလက်ရှိတော်တူငယ်ဖြစ်ပေရက၎င်း၏အဖို့များပြောင်းလဲသရောပြုရှင်းကိုဂရုမစိုက်နိုင်ချပေ၎င်း၏အချိန်ပိုများတွင်ပိုတူတို့ပြောင်းလဲသည်ကိုဂရုမပြု၎င်း၏ဝါဒနာကိုသာဂရုပြုရှိ၏ထိတ်ဆုံးကလိုဖြစ်လာခြင်းထိုသူငယ်သည်၎င်း၏ကိုယ်ကို၎င်းကိုယ်တိုင်ပင်သွန်းတင်တော်သူဖြစ်၏အချိန်မူကိုအဖို့တန်အောင်အသုံးပြုတတ်သူဖြစ်ရက၎င်းမှာထိုကုမ္ပဏီတွင်ပင်မနေချင်းဒါရိုက်တာလူကြီးဖြစ်၍နေပေပြီး၎င်းအားတယောတူလှုပ်ဖော်ကိုင်ဖက်များတည်လဲ၎င်း၏လက်အောက်တွင်ပင်ရှိနေရှိတော်တည်သည်အဆွေဤကိုယ်ပိုင်အခွင့်အရေး၎
အချိန်ဘူကိုကောင်းစွာအသုံးပြု၍မိမိကိုမိမိကြီးပွားအောင်အားထုတ်ခြင်းသည်လူတိုင်း၏ကိုယ်ပိုင်အခွင့်အရေးဖြစ်၏ကိုယ်ကဲ့သို့သောကိုယ်ပိုင်အခွင့်အရေးကိုအဆွေမဆိုထားပြီးဂျုံပိုင်ဘဝနှင့်နေရချာသောဂျုံများပင်လည်းအသုံးပြုနိုင်ကုန်သည်၏အဆွေမှကအပေဆူဖွယ်ရှိအံ့၏အောက်ဆုံးကလူတစ်မျိုးခြေတရော့အခါကအမေရိကန်ပြည်ထောင်စုတွင်ဂျုံပိုင်ဖြစ်ခဲ့ကြကုန်သောကပလီလူမျိုးများ၏မြင့်မြင့်များသည့်အမေရိကန်ပြည်ထောင်စုတွင်ယခုတိုင်အောင်အမြောက်အများရှိသည်၏ကိုတို့တို့သည်မိမိတို့ကိုယ်ကိုမိမိတို့မြင့်တင်ရန်ကြိုးစားကြ၏နောက်ဆုံး၍မနေကြပေကုန်ထို့ကြောင့်ယခုအခါအမေရိကန်ပြည်ထောင်စုတွင်ကပလီလူမျိုးများသည့်လူတရာလျှင်90မြောက်ဇာရေးစာဖတ်တမြောက်တော့အဖြစ်တို့ရောက်လျက်ရှိပေပြီ၎င်းတို့လူမျိုးတရားလင်10ယောက်မှာအမေရိကန်လူမျိုးများထပ်ပင်ထိုးချွန်တော့အဖြစ်တို့ရောက်နေပေပြီမြန်မာထက်သာသောကပလီဤတို့လင်လူရမဝင်ခဲ့သောကပလီများသည်ကြိုးစားခဲ့ရာယခုအခါအမေရိကန်ပြည်ထောင်စုတွင်ကပလီလူမျိုးထဲမှဆေးဆရာဝန်ပေါင်း6000ကပလီလူမျိုးပိုင်သောတည်င်းစာပေါင်း290ကပလီလူမျိုးအသက်အာမခံကုမ္ပဏီပေါင်း60ခုနှစ်ခုကပလီလူမျိုးပိုင်သောဗန်တိုက်ကြီး35ခုရှိလေ၏၎င်းတို့အပြင်ရွှေတင်းကားပေါင်ပေါင်းတန်ပေါင်း225တန်တန်သောအိမ်မျိုးကိုပိုင်ဆိုင်သောကပလီအိမ်ရှင်ပေါင်း95000ရှိလေ၏မြန်မာနှင့်ရှားနာပေါ်အမေရိကန်ပြည်ထောင်စုတွင်အမေရိကန်လူမျိုးများသာလျှင်လူရာဝင်လူရင်ကျေးတွေဖြစ်ကြတော်လဲအထက်ပါကပလီလူမျိုးများ၏အခြေအနေကိုထောက်ချခြင်းအပြင်လူရာမဝင်ဂျုံပိုင်လူမျိုးများဟုကဘာကရှုမှတ်ထားသောထို့သူတို့မှမြန်မာလူမျိုးထက်အစပေါင်းများစွာတာလွန်လျက်ရှိကြောင်းသိနိုင်ပေသည်ထို့သူများ၏အုံနောက်သည်မြမအုံနောက်ထက်တာလွန်ပေ၍လောထိုတို့ကမဟုတ်ချေထိုသူတို့မှာအချိန်ကိုအသုံးချရ၌များစွာအရေးထားသူများဖြစ်ခြင်းကြောင့်ထိုများတိုးတက်ရလေသည်မြမာများမှာကအချိန်ကိုတုံးသူထက်အချိန်ကိုဖြုံးသူကတာ၍များနေလေသည်တခါတည်းရန်မိမိပိုင်အချိန်ကိုဖြုံးယုံများမကလူတစ်ပါးပိုင်အချိန်ကိုပင်မတရားဝင်၍ဖြုံးတီးသောသူများလည်းရှိပေသေးသည်အဆွေစဉ်းစားလောအဆွေဒီအဆွေဤအချိန်ကိုပရမတန်အသုံးပြုတော်သူဖြစ်သည်မူမိမြကြီးပွားထွန်းကားနိုင်သည်ကိုအဆွေတည်တင့်ပေပြီးအချိန်ကိုပရမတန်အကောင်းဆုံးအသုံးပြုပြီးအချိန်ဤတန်ဖိုးကိုတည်သူသည်မိမိဝါဒနာပါသောလုပ်ငန်းပညာရည်နှင့်ဆက်ဆိုင်သည့်စာအုပ်မျိုးကိုအနည်းဆုံးတလလျင်တအုပ်ကြဖတ်ချူမှတ်တာအပ်၏မဆုံးဖြတ်မိတော်သူများမြတ်စွာဘုရားသူငယ်များသည်ကြည်ပြင်းလာသောအခါတွင်အပေအလုတ်ကိုလုံမီအပေအလုတ်နှင့်ထိုးရွှင်အောင်ကြိုးစားမီဟုမဆုံးဖြတ်မိပေအချိန်ကုန်လွန်ကကြည်ပြင်းလာရလေသည်ထိုသူငယ်များ၏စိတ်မှပျော်စရာမှန်တရွေ့ကိုပျော်ခြင်းပါရှင်သောစိတ်မှတပါအခြားကိုမတွေးဘဲနေတတ်ရှိသည်ထိုကဲ့သို့သောသူငယ်မျိုးသည်တမွေဝမ်းကြောင်းအလုတ်တကူကူကိုရတည်ဖြစ်စေကမူထိုးချွန်သောသူတယောက်ဖြစ်ဖို့ရန်ခဲယင်းပေသည်စိတ်ကိုနိုင်စေရမည်လူသည်စိတ်ကိုနိုင်အောင်ကြိုးစားတင်၏စိတ်ကိုနိုင်အောင်ကြိုးစားရ၌မိမိလောက်ကံရန်တကူကူကိုဆုံးဖြတ်တင်၏ယနေ့ငါပါလို့မီဟုဆုံးဖြတ်ပြီးထိုဆုံးဖြတ်ချက်အတိုင်းယနေ့လှုပ်ဖြစ်အောင်လှုပ်လိုက်ရခြင်းသည်ယနေ့အဖို့ကိုဒီစိတ်ကိုနိုင်တည်ဟုဆိုနိုင်၏ငါဒီအပေအလုတ်ကိုဖြစ်မြောက်ထွန်းချွန်အောင်လှုပ်ကိုင်မီဟုဆုံးဖြတ်တင်၏အတိအကျဆုံးဖြတ်ထိုတို့ဆုံးဖြတ်တာတော်သူငယ်သည်ထိုအလုံးနှင့်ဆက်လင်းသမျှနီလန်းများကိုရှားဖွေလေ့လာ၍လောက်ကံရပေမည်။သွားဆိုင်သောပညာဘက်တွင်သာလေ့လာလိုက်စားသောသွားဆိုင်ဆရာဝန်သည်ဘွားဘက်တွင်အခြားဆရာဝန်များထက်ပို၍ထိုးချွန်မည်ဖြစ်၏။ချွေပတိန်တစ်ခုတည်းကိုသာမထူးထူးအောင်မတိုးတိုးအောင်လေ့လာအားထုတ်နေသောသူသည်ချွေပတိန်ပညာနှင့်နာမည်ကျော်လာမည်မလွဲရှိ။
อีแก่ดูไม่มีวาระนาปาซงอารมณ์ตะคู่กูอีแต่แต่ดื่นเล่ามีหูอติยาจ้าส่งเพียบีตะกาละโทอารมณ์กูดาลีลาไลซาอัทโธเชนดีทุ่งเย่ดื่นมังกันดอนีแลมพิเปดีเซียกงต้นเย่โลโทโตตะแต่หลาเล่ายันส่งเพียตาเชนดีมิมิเซียกูโทส่งเพียทาดอนียาดื่นอกงต้นไลเชนเปลี่ยนพิเลดีลูมาญัญชีอิจันตะอิญัญชีย่จันตะดอจองผิดตะดอตบอชีหยามิมิส่งเพชะอันตายไสยอกုံต้วยล่องไก่ดอจองมะผิดไหนเสียมะชีชีโทแก้นโดตะคู่คู่โกอะซะอะซงล่องดอมีหุส่งเพชะทาดอไสชีติลูตาลินลูอะผิดตวยเยยั่วชะชีดอดูหุขออัยอิเยยั่วชะชีดอลูเยยชะชิดอลูดีเยยชะมะชิดอลูอิเสียตาลินผิดลายะเปเล่มมีลูพอมาลูซอลุลุดอตูดีตะแตเลียซ้องเพ็ดทาดอเยยชะตะคุคุมะชิเลมะผิดไหนจีลูอิไส้ตวยตองดาชินเตียนินสะลินล้วยอมโยโยอสินสินชิเลดีตวาชินดีซาชินดีลุชินดีอสาชิดอตองดามุโตดีลูอิชินชินดาผิดเลดีโทลูอี้เยยชะมโหสิตะคาเตยันโทสิทธิตะเทผิชินติหูย่วยปินตองไตยาตะเทผิชินติหูดอตองดามุโกปินสิอิเยยชะหูอะเถมมาตัพเปติลูอี้ฉิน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 ติสิอิปรมะอะสินผิติตะนิตะนายีแท้တွင်ฉินฉินหูดอสิอะမျိုးป้องมะสวาผิพอตัพเปติละก้าวมาสิอิอานามยะตาผิยาอาตาเปียเลียนฉินชินเปี่ยวยื้อตวาเมียผิดเลยดิฉินชินตี้หูดอเสิกอิอาตาตะคู่ติเสิกတွင်จิ่งผันมะซวยซวยลั้นชินชิเลียนโทฉินชินตี้หูดอเสิกอาตาอิไต้ต้วนมุอินอาจองลุ่ฉินดออะลุ่โลฉินดออะยาโกย่าอองลุ่มีผิดอองลุ่มีหูดอเสิกตัดมะปอปอกตัดเปดิโทโตปอปอกลาดอเสิกตัดโกไขเมอองลุ่นไหนลีมูลาผิดบ่ลาดอชินชินอาตาติมะเปียมะเปี่ยวเปชีหนีตะลีติลูอี้อซ้วยไส้แตชินชินอาตามะเปียนไหนลีลีอต้วนตะอาจี้ลีลีผิดยาโทอต้วนไส้แตจองย่าอองลุ่มมีผิดอองลุ่มมีสุดออซ้วยไส้แตมะปอลาตะลีติโทอซ้วยไส้แตดีเลยนอกโตซอดัดดอไส้แตမျိုးမဟုတ်เปအစဉ်တစ်ဖြင့်ရှေ့သို့သွင်းလျက်ရှိသောစိတ်ဓာတ်မျိုးတာဖြစ်ပေသည်ထို့သို့ရှေ့သို့သွင်းလျက်ရှိသောအစွဲစိတ်ဓာတ်ကြောင့်ကြံစီလာ၏စန်းတက်လာ၏စန်းတက်၍မဖြစ်လျင်စိတ်မပြတ်ဆက်၍လှုပ်၏ထိုစိတ်ဓာတ်မျိုးသည်မဖြစ်မနေစိတ်ဓာတ်မျိုးဖြစ်၏လူ၏စန္ဒတံထိုကဲ့သို့သောမဖြစ်မနေစိတ်ဓာတ်မျိုး၏ကြီးပွားလာသောအင်အားသည်စန္ဒတအဖြစ်သို့ရောက်သွား၏สันดาตะอภิโตยอกดออคาลุหลุดออโลโกตะคุตีดอเสเพ่งอภิอถันจูซาตัตอิลูมาสันดาอฉิ่งเพ่งลิลียีเหวเช่อปอตวินจีมาลิลีภีอิโทแก่โดสันดาตะตะเกฉิดอตูตีตาลียีเหวเช่ฉิดอตูภีอิชวยภีอาอกิยะโทณีดอตูตีชวยภีโพยาอลွင်เคยินจองโกตีอิတို့ရတွင်ထိုခဲရင်တော်အမှုကိုအောင်နိုင်ရမည်ဟုယုံကြည်လျက်ရှိသည်ဖြင့်ရွှေဖြစ်စေလိုသောရှင်ချင်းအာတာမြတာမဟုတ်ပဲရွှေဖြစ်အောင်လုပ်မည်ဟုသောအစွဲစိတ်တတ်နှင့်ရွှေဖြစ်ရမည်ဟုစိတ်ဤရည်ရွယ်ချက်ဖြစ်သည့်ဆန္ဒတတ်တို့သည်မြဲ၍နေသောကြောင့်ထိုသူသည်ထိုတတ်တတ်တွင်ထိုအလုတ်ကိုယ်တာလောက်ကန်၏ဤသို့လျှင်လူဤစိတ်မှာရည်ရွယ်ချက်ကိုအထာမြောက်အောင်ကြိုးစားမိဆန္ဒတတ်သည့်ရှိ၏အဆွေမှာထိုကဲ့သို့သောဆန္ဒတတ်မျိုးရှိပေသလိုဆန္ဒတတ်မရှိသောသူသည်ရည်ရွယ်ချက်မရှိသောသူဖြစ်၏ရည်ရွယ်ချက်မရှိသောသူသည်လောက၌အလေးပေါက်နေသောတစ်ပင်နှင့်တူ၏ဆန္ဒတတ်နှင့်အခက်အခဲဆန္ဒတတ်၏အင်အားကြောင့်ကြံ၏ကြိုးစား၏ဆန္ဒ၏အာထုပ်၏ကြံခြင်းကြိုးစားစမ်းတတ်ခြင်းအားထုတ်ခြင်းတို့ကြောင့်အခက်အခဲကိုတွေ့ရ၏ထို့တို့အခက်အခဲကြုံသောအခါဆန္ဒတတ်၏ခိုင်မာမှုကြောင့်တိုး၍သာအားထုတ်ကြိုးစားခြင်းပြုတတ်၏ဤသည်လင်းသဘောတရားဖြစ်ရာ
มีที่อารมณ์ตัวมาสู่เปลี่ยนทางใครมาดูสันดาได้จ้าจูซาอัตโตยาตัวเองตัวข้างนี้อักเคคือตัวยามีธรรมดาพี่อีทุกแก่ตัวโดอักเคคือตัวกูเอาในจอนิมพีดีน่ามาตาทุดูอีสันดาสิตาดีอารมณ์พี่อีสันดาสิตาอารมณ์พี่โดเฉยดีทุดูอีเยอะเช่เอาเมียนโดเฉยพี่อีทุเฉยตัวเองทุดูอาลูอเมียดีทุชนโดลูเบตกาหุวันวันชิจูโอปาเบจากงอีอีดีลินลูอีสันดาตะกูพี่ปีโตตะดีทุกแก่โดดอตะกูดีดอยีเยอะเช่โกป้าเมียอ่องโลมีสันดาเมียดีลูได้มาชีตินอีชีอ่องเลอาทุไออีสงเพลโลซูซันโลซันดันโลยีเยอะเช่ป้าเมียโดลูพี่โลลินมีมีโลลูดออะโลตะกูโกสงเพลบาโทอโลโกอซามะอซงอธิติอองซูซันชินชินลีลาบาโทโดลีลาเพียลินซันดะบาซันดะยินลีลาบาอินีพิมิมิลุโลดออโลผิดบอลาเปเล่มมีโทโดอโลผิดบอลาดออคาปูยวยกาวอองตีถวนบาตุตบาอโลโกมจีนินโทแก่โดมิมิลุโลดออโลตะกูโกลุณีซินตุตบาอโลโกลันยวยจีบีอะเทมมะบาลีนินดูตัวใบอโลกลันยุ่ยจีได้ดูตัวใบอโลกาปูยุ่ยก้าวดีหุเทียมเย็นใต้อีทัวคาไม่มีอีเล่าเย็นสวยอโลกส่วนหลุดใต้อีดูตัวใบอโลดีไม่มีเล่ากายนีดออโลแทบปูยุ่ยก้าวมีมะก้าวมีโกเอาป่าอุปมาโกเส้นซาเชมพีอสวยตีนัยอีเอาไว้กวนเรียนเมียก้าวดอตบออสวยเชื่อใจยุ่ยนีดอกวนเย็นเรียนเนี่ยเปลี่ยนยาดีโอตะกั่วดีตะกั่วนี่โจโดเจเดป้องนี่ทะพี่อสวยเฉชะนี่ดอกวินเปลี่ยนมาเนี่ยไม่กังหูอสวยตียามีอมันพี่อีอสวยเฉชะนี่ดอกวินเปลี่ยนมาดีเชสีโดลั้นยวยจี้ไล่ดออคาอเวกวินเปลี่ยนมาเซ็งลั้นสุเปียและเนี่ยอลนกังดีหูอสวยเทียนเมียยะเปมีโทอคาอสวยอีเซ็งไนอเวกวนดีอสวยชินีดอกวินแทปูยวยเม็ดก้องดีหุทิเมยงจีมีเปเล่มีโทโดทิเมนดอเจ้าอเวกวนด้วยอสวยอีนวาเมียโกทิ้งเจ้าหยังม้องหลุเปเล่มีโทโดดอเสกกุนีอเวกวนด้วยอสวยตวายอกดออคาโทอเวกวนมายะเคนอสวยทิเมนตะแก่ด้วยสิ้นลั้นสุบีดอเม็ดคินโกมะตวยยะเปยะเคนอสวยอีมูละกวนมาแก่ด้วยโจโดเจเดป้องนี่ดอเม็ดๆโกดาตวยะเปมีโทอะคามะอเวกวนไนเม็ดปูยวยก้องดีโหเทียนยะดออะเทนดีสินเสมาจองติยะเปเล่มีมีโดมะโซมิมิลุกไกนี่ดอเล่ชิอะลุอิอะแคอะแคอะโจอะปิโกเมนทะเพ็งมะก้องลาโหเทียนบีตูตะบ้าลุกไกนี่ดออะลุโกตายวยก้องดีโหเทียนไตยาโทอะเทียนမျိုးดีอะแทบปาอุปมาတွင်อเวกวนเปลี่ยนไนမြတ်ပေါ်၍ကောင်းတည်ဟုထင်တတ်သောအထင်မျိုးနှင့်သာတူရှိတော်သည်အဆွေဤအစွမ်းဆုံးနေရာလောက၌လူသူနှစ်ယောက်မရှိအုံနောက်သူနှစ်ခုမရှိတစ်ခုနှင့်တစ်ခုမတူရှင်းသည့်တဘာဝဓမ္မဖြစ်၏ထိုတို့မတူသောကြောင့်လူတဦးဤထက်တန်သောနေရာတွင်အခြားလူတဦးသည်မထက်တန်ရှိလူတိုင်းမှာမိမိအထက်တန်ဆုံးတစ်ခုခုရှိ၏โคอัถัตตันซงกฤษดีโทตุอโพอาอกางซงอซวันซงกฤษဖြစ်ဤတခုခုကိုจันเสียหลุเสียชื่อลินโทเนียกะซะ่่จันยะหลุยะอีอสวยอีอัถัตตันซงอซวันซงอากางซงอเช็ดကိုอสวยซินซาลองตูดออภิเมียวนะคู่มะชีอีกบาไนตูดอละมะปုံซันนะคู่มะชีตูดออုံนอกนะคู่มะชีအစစအရာရာတူတော်လူနှောင်မရှိရှိအလုံးတဦးနှင့်တဦးမတူရှိဌာနတိနေရာ၌မုတ်ရှဌာနရလေသည်ဤတဘာဝတရားကြောင့်လူတို့ဤလုပ်ငန်းတိုင်းမှာလေလူတို့တဦးနှင့်တဦးမိတိအခါမြမတူရှိစိနေတိုက်ဆိုင်မဆိုင်ထုရှင်မိတို့သည်ငယ်စဉ်ကပင်၎င်းဤအတန်ဆွမ်းဆုံးသောအချက်ကိုတီး၍လာတတ်ပေသည်ညစွာကုန်သောသူငယ်များသည်ကြောင်းမှထွက်လင်အပေအလုတ်ကိုလှုပ်၍အသက်မွေးမြူရမည်ကိုမတိကြလေကုန်ထို့သောမတိကြလေကုန်သည်ဖြင့်၎င်းတို့၏စိတ်နှင့်
ได้ใส่ดีไม่ได้ใส่ดีป้าทายอยู่แต่มวยวันเจ้าด้วยเลี้ยงเตี้ยยาลูกกูเวียนยาลูกกันยาเลยดีด้วยตำยาพัฒนาลูกมิมินี่อัตไทยแดนซ์มิมินี่อัตินหล่อซงโดนียาด้วยลูกยาโดดูดีทุ่งชมป้อมยาแยงอัคเวนแลงกูเลยกูจะยาในโดดูพี่ตัวดอกมิมินี่อัตไทยแดนซ์ดอกลูกกูชายแยงมาดีน้ำมาเลยดอกตุ้มยาดีเจ้ามาทั่วดอกค่ะด้วยตำยาดอกลูกยากูตะคู่พี่ตะคู่กูเปียงลูกไก่ตีอีอัตเต้นเซมจอมีโทโดกูเปียงลูกไก่ยินเนมิมิเซวารณาสันดาโกต้องได้สินเชนเล่ด้วยจงลูกไก่เขียตมยาดออเลวโตโกซูซันสินเชนเล่มิมิอีเซเนอัตเต้ที่ทรงดออเลวเนยินไซโตมีตะเลดีโทโดมิมิเซเนอัตเต้ที่ทรงดอเนียดีมิมิอีอัศวันสาวในทรงดอเนียพี่ยุ่ยลายะเบมีโทเนียมันนี่ยวยจันเลยมอชาโตเตอเอาเมียมีพี่อีเซนนี่อัตวินตุยามีอัตตนเซมจอมีตะคู่บีตะคู่กูเปียงซันดาลุกไก่เคียชินจองเซนนี่อัตวินอโลอมโยมโยนี่มิมิอีเซอมโยมโยโกตุยจองยาชิมีโทอาคาอัตเต30 35นี่อยวยชีโทตุงเงดีมิมิอีโกโกมิมิอเปอโลတွင်ป้อมเหมียวซ้วนซองနိုင်เล่มีဟုทรงเพ็ดနိုင်เป่เล่มีอชั่วหลุมยามาโทแก่တို့อซ้วนနိုင်ซုံးดอนิยาโกอัตเต50คันโดยောက်มาปิตุยชีจาเลดีตลอดมิมิอีอซ้วนซองနိုင်ซုံးดอนิยาโกอซ้อซုံးต้วยเมนติชียาชินดีอกองซုံးဖြစ်ไปดีตุงเงตออูผิดปองมีบ้าอุษาငွေจีชันนาละดอตุงเงตออูดีจ้องတွင်နေစဉ်ကပင်မိဘချမ်းသာခြင်းကြောင့်ထင်တယ်လို့တုံးဆွဲစားတော့ကရှောင်းတယ်လို့နေခဲ့ဤ၎င်းမှာရှိသည်မအချိန်ကိုဖြုံတီး၍ကျောင်းမှာအသက်16နှစ်အရွယ်တွင်ထွက်ခဲ့ရလေ၏ထိုသူငယ်သည်ထိုကဲ့သို့သုံးဖြုံဆိုးတွမ်းခဲ့ခြင်းကြောင့်နာမကျန်းဖြစ်ကာဆေးရုံသို့ရောက်ခဲ့လေသည်မိဘလည်းဆင်းရဲသောအဖြစ်သို့ရောက်ခဲ့လေ၏တနေ့သောနနက်ခင်းအချိန်โทตุงเงตีผิดตะมะดออาจารย์တို့ကိုပြန်ပြောင်းတွေးတော်လျက်ငါဒီတာဆူတာမိုက်တယောက်ပါကလားငါဆူတွန်းသုံးဖြုံခဲ၍ငါမိဘများမှလည်းပြက်စီးချေလီပြီးငါဖြုံတီးခဲ၍၎င်းတို့မှယခုအကူအညီကင်းခဲ့လီပြီးတကားဟုကြီးစွာသောနောင်တတရားရလေ၏၎င်းတတိယလာတော်အရှင်ထိုအချိန်တွင်ပင်ထိုသူငယ်သည်တတိကြီးစွာရလာခြင်းကြောင့်မိဘကိုလှုပ်ကြွေးရန်ဆုံးဖြတ်လိုက်လေ၏။ကျမ်းမာလာတော့အခါထိုသူငယ်သည်ယခင်တကယ်တော့မဟုတ်ပဲ၎င်း၏သက်စွမ်းနိုင်ဆုံးသောပညာကိုစဉ်စားစင်ကျင်စားပြုရာ၎င်းမှာပရှိဘက်တွင်ဝါဒနာအလျောက်လိလာခရသည်ကိုတတိယတင်နှင့်တပြိုင်နက်ပိုစကားများကိုရှာ၍ဆေးရောင်ဆောင်ကားကလေးများကိုရေးသားရောင်းချလေ၏ထိုအလုပ်ကိုထိုသူငယ်သည်စွဲမြဲသောဆန္ဒဖြင့်တဖြည်းဖြည်းရှဲတွင်လုတ်ကင်လာရာ၎င်းနှင့်ပင်ကြီးပွားထွန်းကားလျက်ဆင်းရဲနေသော၎င်း၏မိဘများကိုလုတ်ကင်ကျွေးမွေးနိုင်လေတော့တည်းဤတွင်ထိုသူငယ်သည်ကံအားလျော်စွာတွေးရှိလုတ်ကင်ခဲ့သည်ဖြင့်ဖြစ်မြောက်ပုံသည်ရည်ရွယ်ချက်ဆန္ဒရှိတော်သူသည်မိမိသည်အပေအလုပ်တွင်စိတ်အတန်ဆုံးအစွမ်းဆောင်နိုင်ဆုံးဖြစ်လိမ့်မည်ကိုဆုံးဖြတ်သင့်၏ထို့နောက်ထိုအစွမ်းဆောင်နိုင်ဆုံးဖြစ်သောအလုပ်ကိုတာ၍စွမ်းဆောင်နိုင်အောင်ကြိုးစားအားထုတ်ရ၏ပေါင်းမိသူများထိုကဲ့သို့မိမိရွေးချယ်ထားသောအလုပ်ကိုကြိုးစားအားထုတ်သောအခါထိုအလုံးနှင့်ဆက်လင်းဆိုင်တော်သူတို့မဟုတ်ထိုအလုံးကိုဝါဒနာပါတော်သူတို့မဟုတ်ထိုအလုံးမျိုးကိုတိနာလေတော်သူများနှင့်မိတ်ဖွဲ့ပေါင်းတင်းရသည်ထိုအလုံးနှင့်ဆက်ဆိုင်တော်စာအုပ်စာတမ်းမဂ္ဂဇင်းများကိုရှာဖွေဖတ်ရှုရသည်၎င်းတို့သည်ကမိမိ၏သွားရာလမ်းတွင်ညံတဖွဲ့အလွန်တရာမှအသုံးဝင်လာတော်မိတ်ကောင်းအကူညီကောင်းများဖိတ်ကြားပေ၏အဆွေဤဆန္ဒအဆွေမှာဆန္ဒရှိပါ၏လောဆန္ဒမရှိလျှင်အဆွေသည်ထိုးရွှင်တော်တို့မဖြစ်နိုင်လူတိုင်းမှာရှင်ချင်းကားရှိ၏ရှင်ချင်းရှိယုံနှင့်မပြီးရှိရှင်ချင်းသည်တစ္ဆေနှင့်တူ၏
ติเสกโกมีดวนชาอยู่ปิ้วถามมาอเปนปอกตะเกตุชินจิงโกอตองชาตะมาอจูชีอิเพียงถันลาดอชินจิงจองเซอี้ไตต้วนมูผิดบ่อลาอิเซอี้ไตต้วนมูจองโทชินจิงดิเซอี้ขายเมดอตักโกยาอิเซอี้ขายเมดอตักอิโนซอมูจองซันไตอิซันไตจันซีอาทอมูจองซันดาผิดบ่อลาอิโทสันดาอิไขเมมูจองตะกุตีดออโลกโจซาอิโจซายาตวนอะแคแคจုံอิโตดอโทอะแคแคมะโลเมี่ยวลิยอาวมีอิอะสวยมัดปาลออะสวยอิอโลกวะอะสวยดีลูอะผิดลุยะเนดีกามันอิยะหันอะผิดโกมะอยู่ตีตะมะลูอะผิดนิ่เปียวป่ายกาโตแตอองจันซียะมีผิดยาปรมาณัยอสุยดีมิมิโกโกอเปอมโยซาเทไนยောက်นิติโกสุซันชินเซนไออีอีอคันတွင်อสุยอีอตันอซาโกพอပြทายาโทอตันอซาโกตุยอองชาบีนอกชีตะตันแตอองจูซาบาชีลออสุยอีอลบวาเนตัลันเลชีอชีอนีလူတိုင်းนี่มิมิโตสัญญาอาศีณีมาอติติโตแตอองจันสีอาทุณีจาอิโตแตอองอาทุยันแลนีลันชาภวินีจาอิมิมิลัชชิอาศีณีมาปูโมโตแตอองอาทุชินมะปิฎอตุติอเตศินแลนีโตแตจีบวาชินไนเตณีโตตุผิดติหุโซยะเปมิลูอาศีณีอะเมียวเมียวအရှင်အနေကိုလိုက်၍လူအမျိုးမျိုးအစအစကိုစစ်ဆေးကြည့်ချုပ်ဆင်ခြင်လျင်တအလောက်တစ်ခုတွင်အထာမြောက်အောင်မြင်ကျယ်ဝနေသောသူနှင့်တစ်ခုတည်းသောကိုယ်ပိုင်ပညာဖြင့်ကိုယ်ပိုင်လုံးနေသောသူဥပမာပချီစရာတပ်ပုံစရာသွားဆိုင်စရာ၃တစ်ခုတည်းသောကိုယ်ပိုင်ပညာဖြင့်လာခစားလုံးနေသောသူဥပမာลาคะสาปชิเสยาลาคะสาตะบงเสยาลาคะสาตั้วไซเสยา4ตะคุตีดอโกปัญปัญญาโหย่วยอติตะจะมะชิเปจ้องติญปัญญานี่ลาคะสาลุ่นนี่ตอตุอุปมากုံไตสยีอโซสยาสยี5ตะคุตีดอโกปัญปัญญาซ้วนแลมะชิจ้องติญปัญญาแลมะชิทะเพียงปะคงทันกูดีอลุจันลุ่นนี่ตอตุ6ตะคุตีดออลุโกน้าเลตะเพียงลุกไก่ดีดอตุอุปมากုံเดปวยซาสั่นชินเลลุ9โกบัญปัญญาโกตัยน้าเลดออลุคูยွေอติยชาไม่ชิเบมิโยผลาลุกไก่ลาดออลุโกสะละลุกไก่ดีดอตุ10อลุละเมคูยွေ10မျိုးควยชาสินซาไนอีชิမျိုးတွင်ထိတ်ဆုံးအတန်းစားမှာအလုတ်တစ်ခုတွင်အထာမြောက်အောင်မြင်ကျယ်ဝနေတော်သူဖြစ်၏အောက်ဆုံးအတန်းအစားမှာအလုတ်လက်မဲ့ဖြစ်၏ဤရှင်မျိုးစလုံးသည်ရှေးတို့တို့ရန်တက်ရန်အစဉ်ကြိုးစားနေ၏မကြိုးစားလျင်နှောက်ဆိုင်၍ဉာဏ်ရည်ရမြဲဖြစ်၏ထိတ်ဆုံးကလူထိတ်ဆုံးအတန်းအစားဖြစ်သောအလုတ်တစ်ခုတွင်အထာမြောက်အောင်မြင်ကျယ်ဝရှမ်းနာနေတော်သူသည်ตาล้วยจ่วยวะชันนายันเน่၎င်းဤจ่วยวะชันนาချင်းအတန်နှဲ့၍မကြစီရန်အစဉ်ကြိုးစားနေရ၏တစုံတရာမကြိုးစားရှိတော့၎င်းမှာလည်းမူလအရှင်နေတွင်အမျက်တည်နေပြီမဟုတ်ပေချောချတတ်ပြီธรรมดาဖြစ်၏ကိုယ်ပိုင်ပညာတစ်ခုနှင့်လိုကိုယ်ပိုင်ပညာတတ်တူမှာတဲ့ကိုယ်ပိုင်ပညာဖြင့်ကိုယ်ပိုင်လောက်ကင်တူနှင့်နေကိုပိုင်ပညာဖြင့်လခစားလို့တူဟု၍ခြားနာပြန်ရာအဆွေဒီအကယ်၍ကိုပိုင်ပညာတစ်ခုခုကိုနားလေကျွမ်းကျင်တူဖြစ်အံ့အဆွေအပေမျိုးအစားတွင်ဖြစ်ရနေသည်ကိုစင်ချင်လောဤသို့ကိုပိုင်ပညာတတ်တော်သူများထဲတွင်ကိုပိုင်လည်းမလုံနိုင်လခစားလည်းမလုံတော်လူတစ်မျိုးရှိသည်ဤထိုသူမျိုးကိုအလုံးလက်မဲ့အမျိုးအစားထဲ၌ထဲတွင်စဉ်းစားရမှတပါအချားပြောဖွယ်မရှိရှိအပေပုံစူးစားရမည်နီကိုပိုင်ပညာတစ်ခုကိုတက်မြောက်၍ကိုပိုင်လုံးနေတော်သူမှာမိမိလောက်ကင်နေတော်ကိုပိုင်ပညာနှင့်ကိုပိုင်အလုတ်ကိုပုံမကောင်းမွန်တိုးတက်လာအောင်အစဉ်အတန်မြင့်လာအောင်အစဉ်စူးစားရရှိမည်ထို့တို့စူးစားမှသာထို့တို့သည်အလုတ်တစ်ခုတွင်အထာမြောက်အောင်မြင်ကျယ်ဝ၍နေတော်သူအဖြစ်တို့ရောက်နိုင်ပေမည်
กยมจูซาเป็นพิธมยานินดาเต้นเดินยุ่นดีเชลินทอดูดีทุ่มยานินบินยัดตันยุ่นดีเป็นละตันยาสวากงดอกูปันปิญญาเต็มยาดีเชโดโตยันเอซินจูซาอาทุนิชาลียามิมิมาทอดูมจูซาเชลินอันยาแทบปุยทุ่ชนทอดูพิณไนพูยาเคยยินดีตามกาอันยาอีนาวโตยาวมันมันดียาวยามีพี่อีดูดียาแดงกูไปปีนยาแต่กูไปปีนยาตะคุกคุกกูเป็นตั้มยาวโตเลยทุกกูไปปีนยากูต้องชากาลักษณะสาวเวยาวโลกันยาโตตูมาทุกดูดลักษณะสาวบัวมาดีกูไปปีนยาเนี่ยกูไปโลกไหนโตเฉยนี่โตยาวเอาจูซาเต็งอีปชีเสียเดียวโลกบงเข้มมีดอกปชีเสียตัวอุดีพัฒนาในเจ้าเดียวเจ้าหนึ่งนักเอาอีกูไปปชีปีนี้นี่ราคาสารเลวยนี่ทูดูดีตอนนี้ตอนนั้นทูเจ้ามาถ้วยยังคงมีลูซี่กาดอแลนด์แลนด์หนึ่งได้คันแต่คันกูงาบีตะกาละนักเอาอีกูไปปชีอลูคันพ่วยอีทูดูอีเชลันดีอีด้วยมันดอเชลันหูสุยาเป็นมีตัวยาด่วนโทรดูดีกูไปอันโลกันเนี่ยกูไปโลกไก่หนียามาแล้วเขาอีโลกงานกูพิจารณาพิจารณาละเจ้าและเจ้าด่วนแล้วเขาอีกูไปปชิปิญญาพิลักษณะสาวเวยโลกไก่เปลี่ยนเลยอีด่วนโทรดูดีน่าดูแต่แลเปลี่ยนเวยสู้ขวาตัวลีโตดีอีโตน่ามาสู้อับเบลักษณะสาวเลมิวตะคู่ดีดอกูไปปีญาหูยุ่ยอดีตจะไม่ใช่เป้เจ้าเดียนปีญาเนี่ยลักษณะสาวนี่ดอตูเทด้วยเรียมิวลีซาชีแล้วก็ตัวกาติสยบประมาณขยันโลบีลักษณะสาวนี่ดูเนี่ยแล้วก็เหวี่ยงโลกไก่นี่ดอโลกงานตัวเป้ตัวเต่าจูซานี่ดูตัวตะคู่คู่ดอกูไปปีญากูย่าเอาอาเชนโปด้วยชาวเวสีผู้นี่ดูดีตะคุกคู่ดอโลกงานกูจ้วนเจนน้าเลยเอาอาเชนโปด้วยอาทุนี่ดูหูยืบพี่อีมีดูทุ่ชนมีนี่อีเลี้ยมยอด้วยนับบัติอเมียวซามาทุ่ชนเย็นนี่เวอีทุ่ดูดีทุ่มยาดออาส่วนชีดอดูพี่ยืบแล้วก็อาพวกเบี้ยวพวยมันรู้ล่าเชยนับบัตินี่อเมียวซามาทุ่โลกงานแท้ด้วยบินเส้นอันดามีดว่าไม่รู้มีพี่ยาแล้วก็อาลูกกูเบี้ยวยันมาได้ตรงอับเบนัมเบตตรงมิวอาซามาแต่มวยวันเจ้าอาลูกเนี่ยเป็นกูวาดนานเนี่ยมาได้สายดอดูพี่ยุ่ยโทรดูดีโทรอาลูกด้วยเมียมีดูมาเข้าไปแต่เนี่ยในกูไปปีนยาพี่ลูกไก่มีดูพี่อีนัมเบตลีมิวอาซามาเลยแต่คู่กูจวนจินดอดอาลูกกูไปลูกไก่มีดูพี่อีอีลูลีมิวอันนั้นนัมเบตเนี่ยตอนนี้ลีโตมาแต่ละชีพดีกูลีนัมยูปะคงท่านกูลีเล่าหนีดอลูอีอัมยูอาซาแท้ด้วยที่ยันซ้อนยันซาทอยยี่ยวเช่นตะคู่คู่กูท้าชีดอตูนี่นี่ยันซ้อนยันซามาทอยไหนดอตูหูยนัมยูกวยปลาชานาเลียชียาพัฒมาอัมยูมาตอนนี้นี่นายกูไปจ้วนจินดอลงงานตะคู่คู่นี่กูไปเล่าไก่ยาดอพี่โตยาวไหนดูดีอ่ะมิวมาวันนี้เสียก้าวดอดูมิวดาพี่อีจวนจินดออเลวตะคู่นี่ลูตะคู่ดีดออเลวกูน้าเลยแต่เพียงเลวไก่หนีดอดูมาติเลวไก่หนีดออเลวกูตัวแต่ยุ่ยเชื่อถือยันจันสีอาทองหนีดอดูนี่จะส่งเดียตัวแต่เชื่อถือก้าวหมู่เอามาเลวหมู่ยุ่ยยาดมยานินติ้นเดียชีดอดูหูน้ำมิวไปช้าเส้นสานในยาอีด่วนเลยพระมาอเมียวตีตาเลียนทุ่ชนลานายอีมิโยพลาเล่าเนื้อลูมิโยพลาเส้นได้เวลูกไก่ลายาดอตูมามิบ้าบัวบายอีโอซาอานาเจ้ามิมิวาดนาเน่สั่งจินดอเลยลูกไก่ยาตเลียดีทุ่ดูมิโยมามิบ้าสวยมิโยเน่มีด้วยพระสักการลูกไก่นี้ดมยากาลาบัลโลสุยเสียมิชิดอเลยมิบ้าสวยมิโยมยากวยลุยมิมิตาอูเดซีนีโลกไก่ยาดอกค่ะเปียซีโซโยตัยอีโตเลียนลูอเมียวเมียวเนโลกไก่ยาอโลอเมียวเมียวอเชอเมียวเมียวโกตีแอสไวอี
อาศัยดีพอพยาแค่รอมีวาซามยาเทด้วยมีดีมีวาซาเทในปาวินดีกูอาศัยโกดายสุสานชินเชียยาอีทว่าสุสานชินเชียปีน้าเชื่อตัวแต่ละกูเชิงสายยาอีอาจารย์เนี่ยสนิทรู้มาอาจารย์เชียมีแต่แต่ด้วยเป็นโลกูทำยาอ่อนโลมีหูยอาจารย์เชียมีชีดออาจารย์กูสนิทสวยมีสวยดอสนิทกูพี่อ่อนโลยามีโลดมยาอ่อนมีหูมาสูนัยพี่ดออาจารย์บ่าวเลยมีสวาชีชัยมีพี่ดออาจารย์บ่าวเลยมีสวาชีชัยมีญาสวากงดอมีเลียนาตะเทจีมะติอาจารย์บ้องญาสวาเป็ดปีนอกมามีเลียนาตะเทจีมะผิดลาอิมิมิอินี้สนิทโกมิมิโกไดซันดันลุกไกยามีมีติอะคามะซันดันลุกไกชิมชิดอนี้สนิทติมีติอะคามะชะยึมะไซดอติเสนิตุอิดูใต้มานี้สนิทชิยามีลูดีพนมะอัตเถญอออาโทยาอิดุริยาตีเมียอ่องอาทุยาอีตัตติยาจีพวาอ่องอาทุยาอีสะทุฏฐะทุชุนอ่องอาทุยาอีอัตเถชินโพยอจัมมาเยอสาตอกอนิยทัยโกกยุพยุยาอีอัตเถชินนีโดเลอลุ้มะลุ้ลินชินเลนเนตีนีโดตุนินตาตุอีโทโตมะพิยะลีอ่องอลุ้ลุยาอีอโลโลเลียนอาจารย์ญาณชียาอิอาจารย์ญาณชีมานี้สนิทชีไหนอินี้สนิทชีมาจีบวาอินี้สนิทก้าวลินทูชวนอิสนิทโกอโลผิดบาสิมิมิจันสีทาดออาจารย์มิมิตีถวินทาดอนี้สนิทญาอิก้าวมะก้าวมันมันมันโกบาญะมะลุบเป็นนิมะตีไหนชีทูจองนี้สนิทอาจารย์ญาณตะคู่คู่โกห่มมะห่มมันมันมันก้าวมะก้าวตียะอ๋องสันดานีติโทนี้สนิทอาจารย์ญาณโกอโลอะภิลุกไก่จิชินเปียนภิอิอโลอี้นี้สนิทติตะคู่โกตีถวินภีดออะคา၎င်းสนิทโกสยิอะเนงเนอะต้องปิ้วยิภิไหนมะไหนตียะอ๋องปรมะสันดาจิลินอะก้าวซงภิอิอะซาอ๋องจิตะคู่โกมะซาวลุ้มมิปรมะปုံยิสันยีซวยยะอิโทนาวโทบงสันเนี่ยไก่อ๋อกะลีกะซ้าเสียตะพวยโทซ่าอ๋องเงินคู่กูปรมาซ่าวลุจีอีเปียดิ้นเป้าเมียอคันเมียอัฐะเมียนียาทายเกมเมียอซาชิติอซาซะอะยะยานียาอคันนาตุกูซ่าวลุจีอีโทโดซ่าวลุจีฤทเตชามาตะแกอซ่าอ๋องจีกูซ่าวลุอีอีโตเลียนสนิทกูปรมาซวยดุริยาผิดไหนมาผิดไหนสันตะตติยาตะแก้ลุษินตาชีลั้นมันอสิมันผิดจองตีอัศสวาอีนี้สงตีตอตุลูอิอาจารย์อสีนี้สนิทตะคุคู่ออมเยติโทตุติญจาแก่ยะดอปัญญาบหุทุตะอเมโสมสงอปอมาตีชิติมโหปิ၎င်းอีออมเยชินดี၎င်းอีนี้สนิทอปอတွင်၎င်းโกตัยအပင်များတိကျောနားလေရှင်နှင့်ထိုနားလေသမားတို့ကိုအလုတ်ဖြစ်အောင်အပင်များလောက်ကင်နိုင်ရှင်အပေါ်တွင်တည်ရှိပေသည်လောက၌အတိအမြင်ဉာဏ်အတော်ဆုံးတော်လဲတိယုံတာတိဆုံးယုံတာဆုံးပြီးဘာများမလုတ်ပဲဤတော်သူများလည်းရှိပေသည်၎င်းတို့သည်တကုတီတော်ဤကိုတည်၍တကုတီတော်အလုတ်ကိုထိတ်တိုင်ရအောင်လှုပ်ဆောင်တော်တော်သူထက်ပို၍ညံ့ဖြစ်လေသည်၎င်းတို့ဒီပါမျက်မလုတ်ပဲနေကြတဖြစ်ပါမျက်မဖြစ်မြောက်တော့ကြောင့်ပါမျက်နားမလဲတော့သူများဒီမရှားနာလားရှိပညာတကယ်တတ်တော့သူများဒီတကယ်အလုတ်တွင်ပျက်စီးရှို့ယွင်းပြီးပညာနည်းငယ်တာရှိတော့သူဒီတကယ်အလုတ်တွင်ထိုးချွန်လျက်ရှိဒီကိုကျွန်ုပ်တို့တွေ့ကြုံဖူးလေသည်အဘယ်ကြောင့်ဤတို့ဖြစ်ရခြင်းမှာတဦးတော့သူဒီအပြောဓမ္မတူတော်သူကအလုတ္တမဖြစ်သောကြောင့်တည်းဟုအပြေရပေလိမ့်မည်အပြောများသာရှိသောစနစ်ဤစနစ်တစ်ခုခုသည်အလုတ်ထဲသို့မတွင်းမီ၎င်းသည်အပြောများသာရှိပေသေးသည်အပြောဓမ္မများသည်စဉ်စားခန့်တွင်၌ရက်၍နေတတ်ကြသဖြင့်အမြင်ချင်းကိုမရနိုင်ပေအလုတ်ကိုအလုတ်ဓမ္မသာလုတ်ရာလုတ်သူသည်အလုတ်ဤကောင်းကျိုးကိုခံစားရန်ထိုက်တန်တော်သူဖြစ်လေသည်
ผู้เจ้าอาคามยาสวาบีปิญญาจีโดอภิโยธรรมะแท้ปิญญาเนโดอโลกธรรมะกาปูยิขันสายาติโกตุยาบีมีอภิโยติหูโดนิสนิโกสันไลยันเสดีอโลกเปลี่ยนผิดดีนิสนิตะคู่โกอภิโยสขันธ์ฤญทรงพระเช่มชะอัปเปอโลกสขันธ์โยยอกอ๋อสันดับภีมาตาทรงพระเช่ชะอัปเปตินิสนิมชิโลตุดูโลโกโลโยโยโลเมียแท้တွင်มิมิโกยีตะมวยมุอะตั่วเป็นนิสนิมชิดอลูบ้องมะสวาชิเลนีมะสวากုံดอจ้องด้าตุงเหงมะติจ้องတွင်สาเยสาพัดอะตั่วอะเช่จ้ํามาเยโตโกจ้องติญปะทันเช่อะไตติญจาตะเหมี่ยวกาสามีป่วยอ๋องเคช่าดอเลจ้องมาถั่วดออะคาถั่วตีนี่มาอะแตอะไตนี่ล้วยเตตีนี่อะทีอะต้วยไนมิมิตุอะแตกูอะเปบုံม้วยหมู่บีอะเปบုံทุชวนอออ้าทุยะมีนีลันมะกูตะสงเตียอะตินอะจามะคันแกจายะชาบีโทตุงเหงมะดีจ้องมาถั่วลินมิมิตุสายยาตะม้วยมุกฤษะอะต้วยอะลุบเป้ไนดูธรรมะอะลุบตองบีลักขะซาลุยันฤษะกูตาตีชะลีมิมิโตบัวกูอเปบုံทุชวนอองลุยามีจันซียามีจูซายามีกูมติเคจายะตะเพียงลักขะสาอลุมยะดออคาตะเวเลเลนีอะชิงกูจายะชาเลติโพตุงเหมญาติอีนี้ภิลูจี้ฤผิดลาตีตันอองตะเวเลเลนินดาจีเพียงลาจายะชาตะเพียงแตอยวยจีตีตันอองเปโปบายนี้สนิอาจารย์สีมชีจาติภิโทตุญาติอเปมาลินทุชวนนายปิปิลูตะโกสนิทตะคู่ลูตะโกลินโกเยสีบวาด้วยโกปายสนิทตะคู่โกชียามิโกสนิทโกสันดับปูยามิลบปูยามิโตมัตตาโทตุติตะลันโกย่านายเปมิงาจ้าวมาถั่วลินตะดิ้นสาไตอีทองมีหูไส้โกซ้องแยกทาดอตุงเงโกเสียดีโทรซ้องเพชรนินได้ใส่เอาผิวเปลี่ยนไปไล่นายกาอะกองซ้องผิดไปดีโทรดูเงดีเจ้ามามาถั่วมีบินโทรโรงงานนินเสลียนตะมะปะหุตุดะชาภวยสุซ้องเปมีโทรดูเงดีกระเรบียาโซวินโกไผชูมัตตาตีแท้สาจ่อนิโยเนนินลอนอกลิโตเกโตดอตะดิ้นสาเสียมะอี้อธุปติโกตาล้วยชาภวยจีจุมัตตาเปไลมีโทตุงเหงดีจ้ามาถั่วดินินตะไผ่เนมิมิอีโกปายอาจารย์อไตนี้สนิทโกมิมิโกตาเยซวยดอเมพี่อีโทโนเยซวยอัดดอโกปายนี้สนิทโกโทตุงเหงดีโกปายสันดัสสะปิゅลินเปคีอีอขွင့်อเยโกสะติญขันษาเลปิหุมั่นอัปเปติหลุดได้หลุดได้มาซีบวชาเยนี้สนิทตะคู่สีชื่อยามีชื่อหยงยามโหชื่อดอนี้สนิทโกอลุผิดอ๋อแลเล่ายามีมีดูมะโซทุชวนโลลินผู้นี้นิ่งโกทุชวนยะเลดีต้องนี้สนิทตะคู่จนุติตะดิ้นสาจาเนแมกกาซินอลุโกวาทนาปาติอเลี่ยวจ้องเสียบวากะเป็น၎င်းကိုစုံဆိုင်ชาภွေဘဟုတုဒစီပုခဲ့ဤတည်င်းစာတဆောင်ကိုထုတ်ဝေနိုင်ရန်ဤစနစ်ချံတစ်ခုရေးဆွဲခဲ့ဤထို့တို့ရေးဆွဲခဲ့သောစနစ်ချံကိုယနေ့အထိမိတို့အားများပြတတ်ခြင်းမပြုခဲ့ရပေကျွန်ုပ်ရေးဆွဲခဲ့သောစနစ်မှာ၃နှစ်နှင့်နေ့စဉ်တည်င်းစာတဆောင်ထုတ်ဝေရန်ဖြစ်တော်လဲ၅နှစ်ကြာမှနေ့စဉ်တည်င်းစာတဆောင်ထုတ်ဝေခဲ့ရ၏ထိုနေ့စနစ်အတိုင်းအစာပြုသည့်နေ့ကစ၍ဒုက္ခအခက်အခဲမျိုးမျိုးနှင့်တွေ့ကြုံခဲ့ရ၏နောက်ဆုံးနေ့စဉ်တည်င်းစာကိုထုတ်ဝေရသည့်တိုင်အောင်အခက်အခဲတွေဝန်းရံနေသေး၏အကြောင်းမူကားကျွန်ုပ်မှနေ့စနစ်ကိုရေးဆွဲခဲ့ပြီးလောက်ခဲ့ရတော့လေတစ်အရင်အနည်းမခိုင်လုံရှင်နေ့ကျောင်းဆရာဘဝနေ့ရှင်နှင်းမြအချိန်ကုန်ခဲ့ရာကိုပိုင်လုပ်ငန်းတွင်အုပ်စည်းစီမံရှင်၌မကျွမ်းကျင်ရှင်သုံးလုပ်သားများကိုအစပထမ၌နေရာတကျဖြစ်အောင်မစီမံနိုင်ရှင်တည်ဟုသောချွေယွင်ချက်များရှိနေသောကြောင့်တည်းထိုကြောင့်ရေးဆွဲခဲ့သောနည်းစနစ်ကအထမြောက်အောင်မြင်၏အခက်အခဲနှင့်ကမကင်းခဲ့ပေထိုကြောင့်လည်းလမ်းမဆုံးတည်းဟုဆိုရပေမည်လုပ်ငန်း၏ရှေ့ထောက်များမိတီလုပ်ငန်းမဆိုရှေ့ထောက်၃ချောင်းတည်ရှိသောစပွဲနှင့်တူ၏
ชีเท่าตรงช่างชีสบวยมาแต่ช่างจูเลียมาตีนายแอบอยู่ยตัวยาพีตะเกดุโรงงานตุ๋นเลยโรงงานอีชีเท่าตรงช่างแน่แต่ช่างเปียสีเลียนแล้วก็โรงงานตะคู่ลมเปียสีตะอีโรงงานอีชีเท่าตรงช่างตีกาติหุยเสียงนี่โอโชสีมันขั้นควยยีตรงเล่าตาหุยพี่อีลงเล่าตรงหุยไม่ชีเลียนโอโชสีมันขั้นควยยีในที่ค่ายโชยวนตะอีโอโชสีมันขั้นควยยีในที่ค่ายโชยวนเลียนเล่าตาอีในที่ค่ายโชยวนอีเล่าตาอีที่ค่ายโชยวนเลียนหุยงูที่ค่ายโชยวนสีตะอีหุยงูที่ค่ายโชยวนลาเลียนโอโชสีมันขั้นควยยีในที่ไข่ลานในอีโตเลนตะคู่โกตะคู่อมีตะแฮปิวเลียชิยาโรงงานใต้มาอีต้องเช่าโกจานาเดชาสวาตะตีทายาอีอะลอนิญานะမျိုးอาจารย์อาศีนี้สนิทโกตีถွင်ยาတွင်ติปิงโกญานเนนี่ทูถွင်ญานะမျိုးโกอะต้องปิวยาอีอุปมาแค้แตนมะปอป้องมีแค้แตนผิดอองจันซองลุกไก่ชิ้นดิปิงโกญานเนผิดอีปิงโกไซโกเนชาพวยซันดาลุกไก่บีแค้แตนผิดอองอธิอะต้องဝင်อองลุกตวายอีอีญานชิ้นမျိုးดิมะทูชุนเบมะณีชีทูถွင်ญานธรรมมาปิงโกญานธรรมลุกทาดอแค้แตนโกปูยื้อก้าวอองอเปบုံลุกยามีโกจันซีตีถွင်ลุกไก่ดอดูผิดอีทูดูแลจวยวะอีอีกบาบอไนหลูอาลองดีบามะโซปิงโกญานเนจันซีลุกไก่ยามิหูมะโซไนชีทูชาดอปิงโกญานธรรมดีปิซีตะคู่คู่โกละกาวโรงงานตะคู่คู่โกละกาวมิมีอีปิงโกญานเนผิดอองลุกไก่มีผิดอีทูอะคาทูทูญานธรรมดีทูปิซีโรงงานเมียโกตาล้วยก้าวอองหลูอะเมียอะต้วนตาล้วยอะต้องวินอองทูทวินตีทวินทักกวนล้วยลุกยามิผิดอีအကျံအတန်းလုံးရန်စူးစား၍ဖြင်းမြောက်လင်ထိုဖြင်းမြောက်သည်ကိုတိုး၍ကောင်းအောင်ချဲ့ထွင်ခြင်းဝန်းမှန်ခြင်းစီစဉ်ခြင်းသည်လောက်သူများ၏တာဝန်ဖြစ်ပေသည်